ကျွန်တော်အမှုဆောင်တဲ့ဘေဘောပချက်မှာစေရမီထင်တော်စာဘေဘောပချက်မှာအတဲ့တကအော်တော်တဲ့တကနမောကေတေဘောနာဆောင်ရချက်ဟာလေလုယာဘေဘောပချက်မှာစေရမီထင်တော်စာဘေဘောပချက်မှာအတဲ့တကအော်တော်တဲ့တကနမောကေတေဘောနာဆောင်ရချက်အချက်မဆိုးတော်လာပြီအချက်ကျွန်တော်ပြတ်တော်ဆုံးနေတဘောနာဆိုင်ဘောဖရှ်ရှ်ဆက်ပြောင်းတဲ့ဘောနာဘောချက်ပါအဲ့ဒီအတွင်းကတုံညအချီကိုရည်သူရင်တုံညတို့တုံညမောင်လည်းသွားအဘောကနာမှာအပါလေး